ရှေ့ခွန်းတော်တွေပေါ့ကိုသားမြတ်သူလေတော်ပြီးတော့ရေးမှမုန်းနေတော့ကောင်းပြကောင်းပြဒီလုံးဆက်စပ်ပါခွန်းတော်ပြီးတော့ရေးမုန်းနေတော့ရှေ့စာသားတွေခွန်းတော်တွေဟိကျော်မလို့ခါရပါလို့ya tu le roma pila mon ro shit shit ili khona eh ya shit shit ya so bai ja ha wa pya pila ye mon ro e cho do khat pa lu ko ta ya tu le roma pila ye ma mon ro shit sa so lo Monday. ဟာပဲထက်နေရမယ်။ဒါပဲ။ဘာလဲပြီးလို့မဟုတ်ဘူး။ပြီးလို့မဟုတ်တယ်ဆိုတာအဲ့ဒါခေါင်းတော်မဟုတ်ဘူး။ပါတော့။ပါတော့။ဟာအဲ့ဒါခေါင်းတော်မဟုတ်ဘူး။ခေါင်းတော်ကခေါင်းတော်လေ။ဟုတ်ပါဘူး။ခင်ဗျားလည်းခေါင်းပြီးလို့မဟုတ်တယ်ဆိုတာအမှန်တကယ်ကအဲ့ဒါအားရစင်မမင်းရဲ့နှလုံးသားရင်းနေ။ဟေးချမ်းချမ်းဖခင်ချမ်းချမ်းဖခင်ဘယ်တော့ကျန်တာပဲအစာဆုံးရှိတယ်လားအစာဆုံးရှိစတေရှင်နဲ့နှစ်ပါးကြားလေးကိုသွားမြို့လိုက်တယ်နော်ဟုတ်ပြီဟုတ်ကဲ့လိုက်အတိတ်ကောင်တို့တားလို့မရဘူးတို့ရေးတို့ရကြောကြည့်လေးမအစာဆုံးရှိရှိတယ်တေးကြတယ်နော်ဒီလုံးမုန်တယ်တော့ဒီလုံးမုန်ကနှလုံးသားယင်းဒီအဲ့ရင်စမမြင်နှလုံးသားယင်းတလုံးစမမြင်အာယုံကိုစောအဲ့ဒီအရင်းစမမြင်အရင်းစမမြင်နှလုံးသားယင်းဒီအစာဆုံးရှိရှိစို့နောက်ထောင်ချက်ဟုတ်ကဲ့ဟုတ်ကဲ့ဇယ်လေးအစာဘာလို့ရှောက်ဆုံးမှမသိဘာလဲအကယ်တော့ပီလောမော်ရိုတချင်အရော့တချင်ဟာမီကြာကြာဖတ်ခေအဖေပါခေလိုက်လားဟုတ်ကဲ့ခင်ဗျာမြို့တစ်ချက်ပြတ်ဟုတ်တကယ်အဲ့ဒါကိုလေးပြွေတချင်တေးတာလို့ကိုလေးပြွေတချင်အဲ့ဒါ
ကျွန်တော်အားဆိုပြအဲ့ဆိုဆန်းဆိုအမဲလိုက်ကအခုကျွန်တော်မဲလိုက်ကလည်းဖြစ်မလားအဆအဆုံးရှိသလားဟာအဆရှိအဆုံးရှိသေးကြတယ်နော် DJ ရိုက်ခံကြီးခဏဒီကြီးနောက်ကတီဝိုင်းတီလုံးပါဟုတ်လို့လားဟုတ်လို့လားရဲလဲမလို့ဒီမှာ DJ ဟာဟာတကယ်လားမလား DJ လေခမင်းဘန်းကြီးဩဘန်းတော့ဘန်းပေါ့ဒါပဲနဲ့ဘန်းပေါ့ဘန်းပေါ့ကြောင်ထက်ကိုလူလဲလောက်လားအုံကျုံအုံကျုံဦးကျုံဦးကျုံဟာအုံကျုံနေပေဦးကျုံဦးကျုံ DJ ဆက်ဖွင့်လောင်းမယ်ညာဟာခမင်းဒီကြီးလဲဒီကြီးနဲ့ဖွင့်တာနဲ့တန်းညောင်းနေตุ้มไม่มาเลยมะลาอู้ดีเจหาควยเล็กก้าจ่ายตัวไปอ่ะเอ๊ะดีเจพูดเลยฮะล่ะโอ้โหเนี่ยดีเจละญี่ปุ่นก้าล่ะอะกูๆฉันจะสาบยาเล่พ่นไล่มานักก้าเราพูดซะได้พี่ดีเจกระดูพ่นเลย1 2 3 go 3 beep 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 ฮะมาเลย beep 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 มาเลยไม่มาปิ๊บๆๆๆเฮ้ยน้องไม่มาปิ๊บๆๆๆไม่มาพาดิเนี่ยต้องปิ๊บอ่ะมาปิ๊บๆๆๆเตียวมาหมูงาอ๋อไม่รู้ลึกขนาดมินุอะน่ะตะเกเรนจ้ะรอปี่ล้อมุนเนโดสุดาเสียรอดิเตียฮ้อเดปาลีอ่าจ้าจ้าพังคีพังๆนิ่มไม่พังคีเสียรอดิจะต้องกินไงเตียฮ้อเดตีตีเอตันล่ะตะเกเรนจ้ะเสียอติสะเลนบะแซ่เนี่ยฮ้อป่ะกูติปิติกูคันไลกูคันไลแม่ไม่กูคันไลมาเสียเราพี่เปลี่ยนนูมูบาร่อเอ้ตัดตาฮะเปลี่ยนฮ้อรมูบาร่อเออมูบาร่ออ้าวพดบูบูควาบูควาก้านแล้วก็เลยฉีทาฮะโอ้มายอกิเตมาอีเรายอกเลยพี่เนี่ยเตียนาเนี่ยแหละมูวีเลยนี่ยอกิเตฮะบาเตนาลาตอปอเตนาลาเตอ๋อเตยาเตยานะไหมบาเดนาลาดอโบเดนาลาเดบาเดปริญาโบเดนาลาเดบาปิยะอ๋อกงๆเปียวเลยยะได้ไกซาวบาเดนาลาดอโบเดนาลาเดบาเดนาลาดอโบเดนาลาเดลาตีเนี่ยญาญีอาล่ะบาเดนาปีลาโหฮาเดนาหินชงบะซวาเตนาบะซงโกไข่ล้วยเอปาลีดิชี้เนดาเวงาปุเตนาแลบะซงโกไข่ล้วยงาตาตีนน่ะแหละงาตาแม่ลาตีนน่ะเลรอไนด์บาเรปริตาเลรอไนด์บาเปียล
ူလို့ပြောပါလို့ဆိုမှာပဲဝါပူတာရွှေစင်ခုနောက်တော့တယ်ဟာပူဘူးနော်ရှေ့ဆက်ပါမနာပါဘူးမနာပါဘူးကိုင်းလောက်ကလေးချီတာချီရပြန်ပြီမာဒီနာလာတော့မော်ဒီနာလာနေလာနေလက်ကြိုက်ငါတေးတော့ရှေ့ဆက်ပါလာတေးမရရဲ့ရှေ့ဆက်ပါကိုရောမာဒီနာလာတော့ပတိနေလာတီပတိနေလာနေလာနေလို့နော်ကိုရောဘာဒီနာပြီလို့ဟာဒီနာရင်ကျောင်းဘဇွားတင်နာလည်းဘဇုံကိုခတ်၍ဝမ်ပူတင်နာလည်းဘဇုံကိုခတ်၍ငါတာတင်နာလည်းငါတာမြိုင်လာတင်နာလည်းတော့နိုင်ဘာရပရိသတ်လေတော့မှနှခါနိုင်ပါဗျာလေတော့မှနှခါနိုင်တော့နှခါဖွတ်ဒီပီကိုရောလေတော့နိုင်တဲ့ခါရှိပြီရှင်းဆက်ကြည့်ဆက်မဆိုင်လေဓာတင်နာဒေတူးနဲ့ဓာတင်နာကေတောင်းကိုဓာတင်နာကေတိုင်လိုက်ပလီนี่โลปาลีโลเปียวตุปาลีอ่ะเปียวต่อเตเรเดตุเนไตโลเมตุဆိုရင်เมตุเนมาบอบาดินาลาดอบอดินาลาดิอ๋อลาเดเมลาเดียอ่ะฮะไกลแล้วก็เลฉีทาฉีแล้วบอมบอมเตียเนเนฮ้อมาเฮ้ยเปลี่ยนหนอมูบาเผียเปลี่ยนมีมีมาตายเฮ้ยน่ะเบยตัวไอ้บอมบอมเยบ้วยนำเมกะไม่ฉีบอเอกมหาปันนิฏฐบัฑานะซอบายชาพูดตะโลเว้ยตะคามาดิบ้วยนำอ่ะกุรุกุรุบ่ฮู้ล่ะบอมบอมฮ้อมาเตียก็တော့เมินเนี่ยมาฉิตะปิบอเออชูซะไล่ตาบาริปริตะบาริเมินเนี่ยมาฉิตะปิบอเด้อเปียอันชิจองเมียนมันตีแกบงเงงอัตตอายุมาบาริปริตะนี่แหละบ่เปียดิกอมันกันเนี่ยหามันไม่ตีอันชิจองเมียนมันตีแกบงเงงอัตตอายุมาอยู่หลอดเอะชิเมียวเลยโกไดไม่ต้วยมีเตบาเด้อบาริปริตะกูไม่ตีไม่ตีบ่เปียအော်ဒီဟောမြေရောက်ရာဇဝင်မချင်းတွင်ကြမဲ့ခြေခွဲချင်းမျိုးလေဖုံဖုံတော့ပြိဿမကြုံမှုသေးပါဗါလဲမကြုံဘူးဗျာဘုန်းကြီးမြတ်သူ့လင်မသူ့တရားနဲ့သူ့တရားတောင်းနဲ့ကြိုက်နေရောဒီအချိန်မှမကြားရင်ဆုံးကတော့မုံနေစကားဟာစကားကြီးမုံတဲ့စကားပါဗျာမလေးပြောင်းမှုပြုတ်ပြီးရမယ်ဟာအဲ့ဒါမုံနေစကားသိပြီးရောငါနဲ့လုံးသားလေးလေးရင်ခုန်လုံးနေနေမလို့ခပ်ပြီနောက်ဆုံးတော့လည်းမင်းနဲ့မှလည်းချစ်တန်ပြီဘောကိုင်းလိုက်ဆိုကြတာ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 ရွေးမြေစာဝေးငါမအားသေးဝေးခွင်းတို့တိုင်နေခလေးတို့တိုင်နေဖိတ်တရားတန်ကတရားလို့ခေါ်သချင်းလိုက်မစုံနဲ့ဟုတ်လားကျွန်တော်အကိုပြဿနာတက်ပြီးလေးလေးပါပါသွားလိမ့်မယ်ဟုတ်လားဘာလို့လဲဟုတ်တယ်တော့ကိုငငယ်ပြူသူငငယ်တဲ့ဘုံကြီးဝတ်တာဟောငယ်ပြူပေါ့ဟုတ်တယ်ငငယ်တဲ့ဘုံကြီးပြီကြီးမှဒီ40ကျော်မှလူထွက်တယ်လူထွက်တော့မိမလူချင်းလို့တဲ့ဩဒါလည်းသူလည်းလောကီသားပဲထွက်မှာပေါ့ဒါပါဒါပေါ့ထွက်တဲ့ပြဿနာမဟုတ်မိမယူတဲ့ပြဿနာမဟုတ်ဒါပေမဲ့ तू ကဝါသနာတချင်းဆိုချင်တာအဲကြည်စမ်းဩတချင်းကကျန်တဲ့တချင်းဆိုပါဗျာဒါပေမဲ့ तू ကဟိုစိုက်စိုက်ကန်းလိုက်ရတော့ကော်လေးတချင်းကိုဆိုချင်တာတချင်းအဲ့တော့ခစ်ဆန်းဩမဟုတ်အကိုမဆိုနဲ့အေးပေါ့ကိုတရားတယ်လည်းပြောမဆိုပါနဲ့တားမရအမရပဲနဲ့ကောက်ဆိုတော့ပြဿနာတက်ပါစို့ဒီလိုဖြစ်သွားတယ်အလုံးတက်လိုက်ကြပါတော့ငါရဲ့ထော်လာကြီးကမ္မလေးတွေကတော့အော်ကျော်လန်နေယောင်ယောက်ဖပိုင်းကတော့သိမ့်မကြီးငါနာမည်ကတော့ခေါ်လီဖုံးကြီးမှာခေါ်လီပါတယ်တော့အိုလေလောက်ပါအိုလေလောက်လိုက်ကြပါဟေးထိုကြောင့်အိုလေဒီလောက်လိုက်ကြပါလီတော့ဂုံတဲ့ဒီပါရူကျငတာအခုမှပိတ်တာကြွတန်းဝင်သွားတာဗျာမပိတ်တာဆရာတော်ဘုရားတရားဟောတယ်ဆိုဒီလိုဟောရတာဘယ်လိုဟောရမင်းတို့တေချာလက်ဦးလေးချီတာဟုတ်ကဲ့ကဲအလုံးလောက်ချီမယားကိုအာယုံပြုဘုရားဘုရားအာယုံပြုမယားလောက်အာယုံပြုမယားရမယားအာယုံပြုလို့ဟောကောင်းမယားအာယုံမပြုတော့ထိုးကြတာမျက်ကွေးညို့တယ်ညို့ကြီးအဲအဲ့ဒါထိုးချင်တော့ထိုးတာမဟုတ်ဘူးကျွန်တော်ကအဲ့ဒါလက်သေးနဲ့ထိုးခါရတာမဟုတ်ဘူးအဲ့ဒါထိုးခါကြောင်မကြီးကုတ်လိုက်အာအေးကြောင်မကြီးကုတ်လိုက်ဟဲ့ဒီရှင်းဆုံးမဒီလောက်ရှာတဲ့ပတ်စာစားရင်ငါမျက်နှာကိုကုတ်ရတဲ့ဘာသာမကုတ်ပါစေကုတ်ပါစေကုတ်ပါစေရဒါမျိုးစားလဲစားလို့ကုတ်လဲကုတ်စေဘယ်ရောမှရောက်မှပါဒါနဲ့ကုတ်ပြီလေမင်းခင်ဗျာခင်ဗျာဘာသာမဟာဟုတ်လားဟုတ်ပါဘူးဟိုဟိုတန်းခုနထားတဲ့ဒီမဟုတ်ဘူးငါတရားပွဲမှာဒီဘာသာတွေဘာလို့ခေါ်လာလဲဟာဟေးတရားနာရပါဆိုဘာနဲ့ဒီခေါ်လာဟာဘာလို့ဒီလဲလို့ဒီရပြန်ရှာခတ်တဲ့ဖားတဲ့တွေကောက်ပေါ်မှာရောက်
เสียดอกเพยยกตัวมังจุอาลีเนี่ยเปียคุณน่ะบุญญาขอลีพวกปาติเลยนมาระตุนมาระตินะมาตาปาลีนมาระตุนมาระตินะนมาระตุนมานมานทีบาลีนทีเดียวลูกขอเลยเพชรอยู่ล่ะไอ้ท่านน้าท่าน จะมาลิมโบราก็เผชิญราชจิจาบายอนกูเยสากับอยู่สิบัวนกูจิงเงรากะมองตาตีไอ้มองตาตีกันเลยช่องช้าพูดร้องเนี่ยคาเลจายเนี่ยเราจะมาจังงานเนี่ยยาระบะเมอ๋อก็เลี้ยงมิวไอ้จังงานเนี่ยจะเกรงกว่าอะไรจะแบบเสียเนี่ยงาละแบบเสียงาละข้ามาตาเรื่องจะมาตายอะไรตีเอ้ไอ้ที่ลิ้นนี่จู่มาเป็นบาบุสุลิเชียทเวอุยาน่า สุดท้ายพวกนี้ก็เลยอบนี้มุกอยู่ด้วยอ่ะดูสักเบี้ยสิลูกสักกี่เมียเลยตัวตัวอะไรนั่งอ่ะยี่จ้าโตเป้กูปักสันเนี่ยมาเป็นเนี่ยตามมาอายาบาบุโตเฮ้ยดูดิชกูนะดูดิชกูสุ่ยกูเชียลูกเอ้ยบ่อยบ่อยกูปักสันนั่นกูจะชอบมาตามมึงจะมาเล็บบ้านเนี่ยคำร้องเพลงสาเรตารุเนี่ยเนี่ยนักฮันส่วนไหนจะดีรอดดี นาบูนาบูนาบูเก๋เรนเอ้เป็นแต่เมียเมียวเล่นนี่เมียวเล่นนะครับพี่เป็นแต่เมียเมียวเล่นนี่เนี่ยขาโตเต็งไปแข่งแต่ใจอะไรเนี่ยเขาบอกแล้วแม่นอกจากโตแล้วเรียบดูดูยาปาลีเฮ้ยซ่าช่วยสิเมียสุขเชิญใครนั่งเพื่อเขาสองเมียนาจอยเลยช่วยใครนั่งเขาอ๋อสุบีเขาสองตีนท่าเฮ้ยซ่าเฮ้ยซ่าเฮ้ยซ่าได้ทุบภาษาอีพอทุบจากตัวละทุบภาษาอีน้องอับจะสกัดอีเอพี่อริชเชอร์เจนี่ลงดีตัดติดยาจ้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 
年啊，嘎的路送砖面哦，干黑啥出来？熊脖子背出来，地路拉皮票，拿车走，拉皮。Let go, Lina, and choose a woman. Hey, sir. Hey, sir, God, oh, yeah.来口大力讲讲嘛嘿嘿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 台长欧伟请到嘞，黑家的来给我到嘞，请别别别哦，选民那叫嘞啦。Hey, hey, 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 hey,
ta hey za hey za ta bin ta ta hey za hey za a lo ye za pya swe twa au chou za ka ma ba hey za hey za hey za ki swe twa au chou za ka me hey za de hey la lai la tawin ye ta pe la学生伢苏醒，没拿着来黑啥？没拿黑啥？现在你会吗？没带嘛，就啥有大的没拿着来吧？没拿着来。学生是包面做的，是苦也是给的，没拿来吧？好的，牛皮牛面牛卵卵，好的，现在口毛要来了，好的，牛仔的给里边，什么来着？阿不要嘛，没拿的呀，伢以为，哦，好的，没事呀。哪里？喏，黑啥？没拿，哪里？没拿。现在咱家那顺丰多家伙都有。没必要嘛，那都不要。没打算没必要，都俺吃没了。半夜半夜没得。哎，老板，俺得包呗。俺打了电话都。哦，李老板，哥给你没拿，李老板没拿，哥来就拿来没拿。没拿。那个人就是我打，表妹说地皮伢子，俺地皮伢没拿。打地皮伢。阿兰呢？俺拿的。给，李大姐没拿了吧？怎么样？ကျွန်တော်ချစ်တဲ့ဘိဒကြီးတညတာတွေ့ရပါမယ်တကယ်ကိုတော့ရှေ့မှာညညသုံးညကထားတယ်လို့ပဲကိုခင်လိုက်မမြူလားမင်းသားအတန်နဲ့ဝင်းနေတယ်ရှင်းလေးပါလေပြောလေမင်းသားအဲ့ဒါအဲ့ဒါအာသားတို့ကအတက်ကလည်းနည်းနည်းငယ်တဲ့ခါကျအတန်မခံဘူးကလေးတွေဆိုနေခဲ့မဲ့လည်းကြာတစ်ခါကျမအိပ်ဘူးအိပ်မဲ့နဲ့ဂိမ်းဆိုတာတော့မဟုတ်ရှိတာအဓိကအတန်ဝင်သွားရင်လေကျွန်တော်လည်းပွဲဆက်တွေတရားများအတန်တိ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 အတန်လည်းဒီကောင်လိတ်ကောင်းလို့ပဲဝင်နေထွက်လိုက်တယ်နော်မင်းအတန်ဝင်နေရဟုတ်ပြီအဲ့တော့ဒီအတန်ဝင်နေဆိုသတိထားမယ်ငါသားအာစစ်စစ်မင်းအတန်မြန်မာစင်းနေပဲသိလားမြန်မာစင်းနေဆိုတိတ်လားကောင်ဆက်မင်းတော့လာလို့ကြလားအေးငါဘာမှမပြောနေဘူးမြန်မာစင်းနေပဲမင်းအိမ်မှာကြောက်ပြင်းရှိကြောက်ပြင်းရှိရှိတယ်ကြောက်ပြင်းရေးဆေးလက်ဆန်တာရောက်ကမိုင်းတွေးနေနဲ့ကြောက်ပြင်းရှိမင်းမိမလိမ့်နေကြောက်ပြင်းရှိလေမင်းရောက်ကမိုင်းနဲ့ကြိုက်နေရတယ်သူကအမောင်းနဲ့ပါလိတွေးနေအောင်แต่ฉันเอาไม่หมดไปเลยเปล่าจอกกินเลยติชาเปลี่ยนซื้อเลยซื้อเลยเนาะพี่รอตาจอกกินซื้อพี่ด้วยล่ะซื้อพี่เยลี่26ชะพี่รอปิ๊บๆเคลียตุ้ยตอกเลยซะครับบาปิ๊บๆเลยจอกกินสิล่ะลูกเอ๋ยสิเลยลูกเยลี่ซื้อเลยซื้อพี่เปลี่ยนซื้อเนาะเปลี่ยนซื้อซื้อพี่ล่ะซื้อพี่เยลี่26ชะชะเลยปิ๊บๆเคลียตุ้ยตอกเลยซะบาวตุ้ยรู้บะลูปิ๊บๆยาบาปิ๊บๆเลยลูกဟုတ်ပြာအိမ်မှာကြောက်ပြင်းရှိလားရှိတယ်ဘာမှပြောင်းနေသေးတယ် तू အစေးလို့ချင်တယ်လေရေးစုံစစ်လိုက်ဆဲတယ်လေအတောင်ဝင်ငါမြန်ကော်ဆဲနေလို့လားမသိစီးပြီးတော့နော်ခီလေးတစ်စက်နဲ့စက်ချရတယ်ချတယ်ပြစ်ပြစ်ကလေးတွေးတော့လဲလို့ဘာပြစ်ပြစ်လဲလို့ငါလည်းပြစ်ပြစ်ကလေးပဲမှတ်မိတယ်ဘာလို့သူရမှမသိတက်ဖက်ကျင်လွဲနေမင်းတို့အိမ်နဲ့ဈေးနဲ့နေလားနေလေနေမနဲ့ကြိုင်မင်းဆောက်တိတလုံးကောက်လိုက်ရတယ်ဈေးရပေါ်တယ်ဆောက်တိကိုမီးဖုတ်လိုက်မဟုတ်လားကောက်ပါတော့ကောက်ရုံးမီးနဲ့ဖုတ်နေဖွဲမီးနဲ့ဖုတ်ဘာဖြစ်လို့မင်းတို့တိုင်ဝင်ဝင်လောင်တာလေအဲ့တော့ဖွဲမီးနဲ့ဖုတ်ဖုတ်ပြီးလို့ရှိရင်အဲ့တော့ကျွန်းသွားလိမ့်ဟုတ်ကျွန်းသွားရင်အပေါ်ကကျွန်းသွားတယ်ဒီရှောက်ဖုတ်ဖတ်တယ်ကိုဖယ်လိုက်ဟုတ်လေဆောက်တိမီးဖုတ်အတော်ကောက်ကွာဆေးမီးတော့အတော်ကောက်ပြောရတယ်ကွာအတားထွက်တယ်ဟုတ်တယ်အဲ့ရှောက်ဖုတ်ဖတ်တယ်ကိုဖယ်လိုက်ဆောက်တိမီးဖုတ်ထားတဲ့ဖတ်တယ်ကွာအရှောက်ဖတ်နေဖတ်ပြီးတော့ထဲမှာရှောက်ဖတ်နေတွေ့မှာအရှောက်ဖုတ်ဖတ်နေရှောက်ပြီးရဖတ်နေဟေးမိဖောက်တာလို့ရှောက်ပြီးစေးမီးဆိုအလိုတို့ပြောရတယ်ညမစေးမီးကနားမလဲဘူးအရှောက်ဖတ်ကိုစားပြီးတော့အရှောက်ဖုတ်ရေးတင်းမလားတင်းအရတာအလိုနဲ့ရှိတယ်ရှောက်ဖုတ်စီကို kait တာတော့ရှောက်ဖုတ်စီကအင်းကြတော့မိမအောင်ပြောမယ်ရှောက်စီတော့ဟာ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 
တယောက်တည်းပွဲကူးရှိနေလားမသိဘူးလို့ဟောသူ့လည်းရှောက်စီကြိုက်ခိုင်းလိုက်မင်းတော်ဟိသာကပါလိမ့်မယ်ရှောက်စီကိုထုံရှောက်ဖို့ကိုရည်ရည်ဆိုကဲရှောက်စီရေဟောကိုစီရေကိုစီရေတိုင်းဒီလေးကြိုက်အောင်ဗျာနေတာကကဲမြူးမြူးချောချောလေးကမယ်လက်ကုပ်လေးတီးပြအောင်ဗျာဟေးလူတိုင်းချစ်တဲ့ဟိသာကိုရဲလေးလူတိုင်းချစ်တဲ့ဟိသာဟေးဟေးဟာဟာHey, hey, hey. Hey, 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 hey
哦，给你爸爸大娘耶，大娘耶，大娘，大娘耶，
娘陪多你吧，你的个脸，我大娘。我的大娘，我的阿母叫你空家大娘。你也不要来下路三娘，不要三娘，路忙了，你妈咪咪。哦，第三块个咪咪怎么了？路忙了哟，路忙了，三娘爷。别端你吧，你可累啊。好，三娘。第二天你娘哪位呢？第二天你的八十米皮袄。OK。阿丹来的，阿妈都来了。丹爷，爹都进了。哎，丹娘，哦，不要你吧，你个爹丹娘，哦，丹娘爷。我搞不了。爹都进了，为什么不来？你忙呀，兄弟。你谁这样？爹没忙呀，来下了丹娘。你也变了没有？你也没有的，这感情不比较强的。你好，咖啡不？这个是阿乌的领导的，就变了变，阿叫那只能领导的，阿顾表演阿顾以前的，看哪里嘛表演，哪里嘛以前的，阿顾表演我看哪里嘛许多嘛呀，啊。大娘爷，那个丽丽表那么甜蜜，你爱丽丽是老呗？你爱丽丽那么老呢了？弟弟都陪哪里？你爱咩爸那边？好嘞，唔好，咱老家就那么，家在大家，咱老二哩，到位，没表吧？没表过。哦，表吧，哦，你嘛冇表过。咱老二哩到位算的，咱老六。阿妈都听嘛吧，咱老六阿妈听不完，对的，你嘛贵的呢，是吧？高钱的，好用不？快点了，你没回来了，快点了，没回来了，不要。我后头那龙不好嘞，是吧？哎，我迷你啊，路。俺那代理老大，俺那没路来嘛，迷的。哎，你妈过来了嘛？都做买个车身干。啊，你妈。你车身你给干啥了？买车身，好了嘛，查理，阿公爹的，好了，车身。哎呀，三三呀，三三。哦，俺那说，俺买个的车身是苏北买。买个的车身是，阿公买个车身是，只能买个车身干。OK， 阿拉说过苏北没？你那个 ？OK，OK， 苏诺。OK， 苏北。阿比 ，Mike， 试试。Mike， 这确实是苏北。Mike， 这身体多比个鸡鸭个的。Mike， 试试。嘿！啊，你听到没？你听讲了没有 ？Mike 嘛，下西南多，阿亚达面嘛，奶奶，苏州贝里，诺么来叫？欧么来叫？这样的把的，那样的把的，都一样的把的。这样的抢手的，那样的穿戒指，都一样的打表。喂喂，哎，把你搞回来了，都不来叫。没得钱，没个布，没得要钱，没得要包，就要钱，等等那钱又来了，谁包走了？买个那钱多包走，没弄完后边，来来回回送嘛，都别的回来了。哥哥，啊，我没地步。爸爸，不是在搞找你的，好啦，好的，我给两个弟弟呢，好的是那个在你家进来，哎，母女的，母女的，母女的，你们母女的，母女的啊，那这一看的母女的，不要不得，那这一看的我们都当不了，我们也是那的母女啊，你的，哎，那真的那不干嘛的呢，当啥子的，在哪路啊？啊，哎喽，我不要呢，在前面啊呢，把在前面呢，某个因为我拉的。没话 ，movie 啊哪里个里的某，西西没嘛，好啦 ，movie 啊哪，别说了，那个丽丽干去了，那个，背那个刀呢，丽丽干，哎，我哎呦，俺家不老实的，哎哩，那片没干着路呢，来唱，没干着吧，乌路哈，那不俺家对了。丹江是个小，我们来兄弟们，丹江。十九年代里干了几千呐？买个来拿不接的。皮皮卡，皮皮卡。哎呀，我看到没有？丽丽卡路讲路，但印度的是你熟不？啊，对，这个印度的。喏，啊，丽丽卡了嘛路？啊，什么木什么呢？都要在那里了。哦，
ဘာလေးပြောနေတာလဲကလမကလာတဲ့ကလာတဲ့စနွေးမုတ်လေးတို့ပြီးတော့မှာလားလို့ဟုတ်ပြီအဲ့တော့ကိုကျွန်တော်ကလပုံတနားရီတော့တော့သွားအာပေါ်ဘူးလားဟုတ်လားဟုတ်ပါတယ်ဟုတ်ရတယ်နဲ့ဟောင်းနေတော့တားနေနေမဲ့ဟုတ်ပါဆက်အစပါနောက်ကုန်လေးအားလာကိုနောက်ကုန်အားလာစားနောက်ကုန်လေးအားလာစားမေးတော့စားမေးဟဲ့ဝါလို့လည်းမြောက်ပမတ်တာအာရှင်ဝနေဒီကြာမဟာကြလာလာဝလာလာကြလာလာဝလာလာယေလာလာယေလာလာရှင်ဝနေဒီကြာမဟာကြလာလာလာကြလာလာဝလာလာယေလာလာပလာပလာရှင်ဝနေဒီကြာမဟာကြလာလာလာကြလာလာဝလာလာယေလာလာပြောလို့လေရှီလို့လေမြောက်လုံးမတဲ့အဲ့ဒါဆိုပြေးနေလေခုမစအာရမစိရာစိလေလေနေမကောင်။ဗာပြစ်လေလေချီးတယ်ငန်းနေတယ်။အဲငါမနဲ့ကမြေတော့ပေါ့ပါလေ။တနည်းပြားရဲ့နနည်းပြားရဲ့တနည်းပြားရဲ့။ကရဲကလမိုင်ဥတွဲလဲနဲ့။တနည်းပြားရဲ့နနည်းပြားရဲ့တနည်းပြားရဲ့။စာတော်ပေါ့ငါပေါ့စားပေါ်တယ်ငါပေါ်တယ်ကိုရမင်းရဲ့ပန်းမတောက်ရဲ့ကလားသိမ့်တယ်မင်းတို့ဟုတ်လဲမဟုတ်ဘူးအဲ့တချင်းကတော့ငါဆရာမောတာဗောဟုတ်တာဗောဟုတ်တယ်ကလားတချင်းအဲ့လိုမဟုတ်ဘူးဆရာငါကဆရာကကြမလို့ကဆရာဘယ်လိုဖြစ်နေ performance လေးလုပ်ရုံပဲအော်အဲ့တော့ပါသားလေးဆရာဘာမှနားဆရာမလို့အဲ့ဒါမျိုးဆိုရပဲနော်စပဲဟာအဲမင်းရအဆက်တွေမပြောက်သေးဘူးလားလာဟုတ်အောင်တိုက်ကားပူဖွင့်တာဆက်အမ်အာအဲလိုက်လာမင်္ဂလာမထမင်းစားပြီးရအဲ့လိုဖြစ်တာဟုတ်တယ်မဟုတ်တိတော့ဆုံးဟင်းကဒူဒာမေနာပူဟေးဂျာနောတနောပြာတော့ဟိုသာပူဟေးchanna bana tuda meda poe channa channa ya ta ho ta poe channa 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 ga ban ni ga nan le da ho pek ga sa phe bang go twa khu me channa ga ban ni ga nan ni da ho pek ga channa ya ban ni nan ni da ne ho pek ga chao si ban ma twa ko sa phe lu ma da nga le min no yo ri ya lo da sai lai chin ne အိုးငါလိုမနာဘုအမကျတော့ဟိုအလေးကတက်ပေါ်မင်းသားတချို့ရှိငါ့အိုပဲနော်ငါ့အိုပဲကဟာတောက်ရွေတောက်ရွေစောက်ပိုက်နာနေပါလေဆိုမှငါကြီးပဲ
Too much I lay, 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 too much Tai Du majale are chacha bruna gitne kelasi hola oh kelasi kelasi asila da me kelam me kelas cenno kelas tong ya pon de kwinki ah pe wan de ya to tek me kelam kelam kar ba nenu ba ma pi ko kelan la reno hey ba par la a kelan la re li si la de kelak kan kau ne aku hola kan kau ne eh kelak kelak kan su re aku kok kan kan kau baru kan kau to li ni piat jar aku ha kan sulit dah biar kelak kan kau dah aku ni piat jar kan kau lah jire aku jar kelak oh jire jar tobi dah aku kelak kan sulit aku kan jire jar kan kau dah kelak ye mukur dah aku si kelak kan kau dah aku si kan kau si ting ting ni tobi dah aku kelak kan sulit dah aku kan sulit le lu kelak ni ku dah le lagu di mesti dah aku ha sesiai kan sulit kelak kan kau dah aku kau miami la lu pawi ti dunia wa mesti aku tobi dah ရှက်မကွဲတော့ကလာကန်ဆူရအကူစီအဲ့ဒါဆိုပြန်ကလာရွှေဘဘကနန်းညတော့ရအကူစီဟာနှမျောစီရကလာကန်ကောင်းတဲ့အကူစီဘာဖြစ်လို့ကလာရှင်ပြူပိတာဖြစ်သွားတယ်ဟိတ်ဟိတ်တိုင်းတလေးအေးကကလည်းကျွန်မစင်းပြေတော့ငါပဲလိုက်ဖမ်းမှာအသားပြီးတန်ညောင်းရေအမန်တကယ်တော့ဟောအိန္ဒိယတချင်းစစ်စစ်ကငါပဲရတကယ်ဒီတချင်းကကျွန်တော်မဆူလဲမဆူအော်မဆူရလဲကြာပြီအော်ဆူရင်လဲကောင်းမှာမဟုတ်ဆူဆူလိုက်ပါကျဲကျညာပါကီကျညာပါပါဟွန်းချန်တရံချာပြီဟွန်းချန်တရံချာပြီउचन तेरा चावला उचन तेरा क्या उचा तेरा चावला आ जले रा मने मा पी या रहा है दे मेरा प्यार तजा तजा मो बडो बुबुले बोलो क्या बोलो गा लों ने मैं गा दो ओ ठीक है खा चला लेले खा चला लेले खा चला दी है लेले खा वा लेले मैं कर बाऊ ताली तो बाबी खा चला तू प्रेसिडेंट लौ हिन ပြက်တယ်ပြက်လုံးပြက်တယ်ပြက်စနာလောက်သူပြက်လုံးပြက်တယ်ပြောအောင်လေကတာလေးကတာလေးကတာလေးကဒါနောက်နေ့ကြာတာလေးမြမြကတာလေးပြည့်တဲ့ပွဲမှုရှိသေးတယ်နောက်နေ့မောက်ခင်လိုက်နောက်နေ့ကြာရင်မင်းသားတယောက်ရှာသူလူရှင်တော်တောင်ရှိပတ်ပေးလိုက်တော့ကဲဒီကကျွန်တော်ကပြတ်မဲ့တချင်းလေးကငက်ကလေးများတင်ဆက်ချင်းလေးပါဟာကျွန်တော်ဆရာဦးချမ်းသာရဲ့အင်မတန်မှဂံတွေမြောက်တဲ့တချင်းလေးပါခင်ဗျာကဲဆရာချက်အားစင်
လာလိုက်တာဗျာ